皆さんこんにちは、サニーさんです。အားလုံးပဲမင်္ဂလာပါ。サニーဖြစ်ပါတယ်။ဒီနေ့ကတော့စမ်းစစ်သင်ပေးမှာတော့ဒီမှာကင်းရှိခေဆိုတဲ့ထားမြင့်တဲ့အမိတ်ပေးတာဖြစ်တယ်။စမ်းစစ် N5 မှာတော့တဲအခေမဆန်တဲဝါအခေမဆန်မလုံးလို့မရဘူးပြောဒီမှာကျတော့တားမြင့်တယ်လုံးဝအရန် KBC အရန်စီကကြောက်ပါနော်။တားမြင့်တဲ့အမိတ်ပေးတားမြင့်တဲ့ဆိုတဲ့ကင်းရှိခေလေး N4 level မှာသင်ပေးမှာဖြစ်ပါတယ်။ဒီမှာကင်းရှိခေမှာဆိုရင်လွယ်လေးမင်းသားစဒီ short ခေတို့တဲခေတို့စမ်းစစ်သင်ပေးတာဟာတွေတို့ရှိ group ခွဲတာတွေကျွမ်းကျင်နဲ့ရမယ်ဆိုတော့ AC နော်လွယ်လေးကင်းရှိခေဆိုအတိတ်ပဲတွေကနားလေးပေါက်လိုက်တာနဲ့ကင်းရှိခေအရန်တားမြင့်တဲ့စီကချက်မလုံရလုံးဝကိုမလုံရလုံးလို့ကိုမရဘူးအဲ့ဒါပြောနော်စမ်းစစ်တို့အရှိမသင်ထားတဲ့ဟာကတဲဝါဤခေမှာစင်တဲမူဤဒက်စကတာကလုံးလို့မရဘူးလို့ဒါတခုခုစမ်းစစ်ပြောတယ်နော်ခွင့်တောင်းခဲ့တယ်အဲ့ဒါလေးတင်ပြီးသားပြန်ကြည့်တော့သိမယ်လို့ထင်တယ်ဒီမှာကျတော့လုံးဝတားမြင့်တာကင်းရှိခေဆိုတားမြင့်တဲ့အမိတ်ပေးတားမြင့်တာကိုစမ်းစစ်ရေးတာပြီးတယ်နော်အဲ့ဒါဆို group 1 group 2 group 3ခွဲပုံလေးစမ်းစစ်သင်ပေးမယ်နော်group 1မှာဆိုလွယ်တယ်လုံးဝလွယ်တယ်နော်ဒီ short case စမ်းစစ်သင်ပြီးသား N5 ကိုကြွကြွပပိုင်းနဲ့ရတဲ့လူဆို AC နော် easy going လောက်ဝသေးကြပေါက်ရတယ်ဒီ short case ကျွမ်းတဲ့လူဆိုနားလေးပေါက်လိုက်ရောပဲ group 1ပဲဖြစ် group 2ပဲဖြစ် group 3ပဲဖြစ်တူတူပဲနားတစ်ခုပဲပေါင်းမယ်နားပေါင်းရင်ကင်းရှိကေမလုံးဝတားမြင့်နေဆိုတဲ့အဓိပ္ပာယ်လေးဖြစ်သွားမယ်ဒီမှာ group 1မှာဒီ short case အပေါင်းနားပေါင်းဆိုစမ်းစစ်ရေးထားပေးတယ်အဲ့ဒါဆိုရဲပုံလေးကြည့်မယ်နော်ဒီမှာ EMS မှာစမ်းစစ်လို့ G short case ပြန်ပေါင်းပုံပြောင်းနေတဲ့စမ်းစစ်လောက်ထားပေးတယ် EMS ဆို G short case ဆိုဘယ်ကိုပြောင်းတာသင်ထားတယ်G short case ဥလိုက်ကိုပြောင်းမယ်နော် mass တွေကိုဖြုတ်ပြီးတော့ဥလိုက်ကိုပြောင်းမယ်ဒီမှာဆို EMS ဆို E လိုက်နေပြီးဥလိုက်ကိုပြောင်းမယ်ဆိုတော့ EU ဆိုတာ EMS ဆိုပြောသည် EU လည်းပြောသည်ပဲဒါပေမဲ့နာပေါင်းရင် key sheet ဆိုတဲ့ EU နာမပြောရဆိုတဲ့တားမြင့်တဲ့ဟာလေးဖြစ်သွားတယ်အဲ့ဒါလေးတခုသေးချာရအောင်လုပ်မယ်နော်ဒီမှာ EMS ပြောသည်ဒီမှာ mass ပြောမယ် EU ဆိုတာ G short case နော် EU ဒီမှာ E လိုက်နဲ့ဥလိုက်ပြောင်းမယ်စမ်းစစ် group 1မှာပြောတာအဲ့တော့မှအပေါင်းဒီမှာအပေါင်းလေးမှာနာလေးပေါင်းမယ် EU နာဆိုရင်မပြောရဆိုတဲ့ကင်းရှိခေဆိုတဲ့တားမြင့်တဲ့အမိတ်ပေးတားမြင့်တဲ့အဓိပ္ပာယ်လေးရပါမယ်နာလေးပေါင်းလိုက်ရုံပဲနော်အဲ့ဒါဆိုနောက်တစ်လုံးကြည့်မယ်နော်ခါခီမတ်ဆို mass လေးဖြုတ်မယ် E လိုက်နဲ့ဥလိုက်ပြောင်းမယ်ဆိုတော့ခါခီခုစမ်းစစ် G short case သင်တော့စမ်းစစ်အမြဲတမ်းပြောနေကြဒီမှာခါခီခုဆိုခခုဆို G short case ခါခီမဆိုရေးသည် G short case ကခခု dictionary file လေးနော်ဒီမှာခခုအဲ့တော့မှနားလေးပေါင်းမယ်ခခုနာမရေးရဆိုတဲ့တားမြင့်တဲ့အဓိပ္ပာယ်ဖြစ်သွားမယ်ခါခီမဆိုတာရေးသည်ခခုနာဆိုတာမရေးရဆိုတဲ့အဓိပ္ပာယ်လေးဖြစ်မယ်နော်ရမယ်နော်အဲ့ဒါဆိုရင်ဒီမှာ noborimus ဆိုရင်တခုခုတက်တာတောက်တက်တာဖြစ်ဖြစ်သုံးတယ်ပေါ့နော်ဆိုရင် e-line နဲ့ဥလာမျိုး noboru ကနေမှာနာပေါင်း noboru နာဆိုမတက်ရတခုဆိုမြင်းတဲ့နေရာတွေမှာဆိုရေးထားတယ်နော်အဲ့ဒီမှာဆို noboru နာလေးပါမယ်ဆိုရင်အတိတ်ပဲတစ်မျိုးမထင်လိုက်နဲ့နော်ဟိုဒီမှာနာပါမယ်ဆိုကင်းရှိခေဆိုတာကိုကနေသိထားမယ်အော်ဒါမလို့ရတားမြင်တာပဲဆိုတာအတိတ်ပဲကတန်းသိနေရမယ်နော်အဲ့မှာမလို့ရတဲ့ G short case ကိုနာလေးပေါင်းလိုက်ရောပဲရမယ်နော် but do group 2မှာဆိုလည်းအတူတူပဲ G short case နာပေါင်းရောပဲဒီမှာထားပဲမှဆိုရင်ထား mass လေးဖြုတ်ပြီးတော့ root ပေါင်းရင်ဘာဖြစ်လဲG short case ဖြစ်တယ်နော် mass ကိုဖြုတ်ရင် root ပေါင်း G short case အဲ့တော့မှနာလေးထပ်ပေါင်းမယ်ဆိုရင်ထားပဲ root နာဆိုရင်မစားရဆိုတဲ့ကင်းရှိခေတားမြင်တဲ့ဟာလေးဖြစ်သွားတယ်ထားပဲမဆိုတာစားပြီးထားပဲ root ဆို G short case နာလေးပေါင်းမယ်ဆိုရင်ထားပဲ root နာဆိုမစားရဆိုတဲ့အတိတ်ပဲလေးဖြစ်သွားမယ်ဒီ mass ဆိုရင်တော့ me root mass လေးဖြုတ် root ပေါင်းမယ် G short case ဖြစ်မယ် dictionary file ဖြစ်မယ်အဲ့တော့နာလေးပေါင်းမယ် me root နာဆိုမကြည့်ရဒီမှာဆို second mass မိဖွင့်တာပဲဖြစ် second mass တခုလောက်တယ် mass ကိုဖြုတ်မယ် root ပေါင်း second root ဒီမှာဆိုနာဆို second root နာဆိုရင်မဖွင့်ရမလို့ရအဲ့ဒီအတိတ်ပဲဖြစ်သွားမယ်နာလေးပေါင်းမဆိုရမယ်နော်အဲ့ဒါဆို group 3ကပုံမှန်ကြမယ်ဒါပေမဲ့အလွတ်ကြမယ်အလွတ်မှန်မယ်ဒါပေမဲ့ဒီမှာကင်းရှိခံတော့လွယ်တယ်လीနော်ဘယ် group ဖြစ်ဖြစ် group 1 group 2 group 3မှာ G short case ကိုမှနာလေးပေါက်လိုက်ရောပဲဒီမှာဆိုရင် key mass ဆိုခုရုအဲ့ဒါမှနာပေါက်ခုရုနာမလာရဆိုတဲ့ဟာလေးနော်မရှိမဆိုရင်စုရုအဲ့ဒါနာပေါင်းမယ်စုရုနာမလုံးရဆိုတဲ့အဓိပ္ပာယ်လေးပေါ့နော်အဲ့ဒါဆို now plus ရှိမဆိုရင် now plus စုရုနာမလုံးရပေါ့နော်အဲ့ဒါဆိုရင် group 1 group 2 group 3မှာစမ်းစစ်ကကင်းရှိခေဆိုရင်အကလုံးနာလေးတွေပေါင်းရမယ်ဆိုပြီးစမ်းစစ်တော့မှင်းနေနေဝိုင်းရတယ်ရေးတာပေးတယ်အဲ့ဒါဆိုမင်းတို့ရမယ်လို့ထင်တယ်နော်ဒီမှာစမ်းစစ်ရဲပုံလေးနဲ့ပြောပြမယ်နော်ဒီမှာ10ပိုင်းရှိတယ်မို့10ပိုင်းဆိုကြာဆုံးတာပေါ့နော်10ပိုင်းရှိတယ်မို့ကြာဆုံးလည်းပဲအခီရာမဲမတ်ဆိုတာလက်လျှော့လိုက်တာပြောချင်တယ်အဲ့ဒါကိုG short case ကအခီရာမဲတို့နာဆိုပါလိုက်တော့လက်မလျှော့နဲ့စံသူညီမတို့ဒဲပြန်မယ်ဆိုဟိုကြာဆုံးလည်းပဲတခုစာမွေးကြာလည်းပဲလက်မလျှော့လိုက်နဲ့အဲ့လိုမျိုးပြောချင်တာနော်အဲ့ဒါကိုဟိုပြင်းထန်လေးပြောတာပေါ့နော်10ပိုင်းရှိတယ်မို့အခီရာမဲတို့နာထဘခိုစုနာထဘခိုစစ်လိုက်စုဆိုတာစီမတ်ကလာတဲ့G short caseစစ်လိုက်တော့လေစုနာဆိုမတော့ရခီရေနာဥမီနီခူခိုစခုရနာခီရေနာဥမီဆိုတာလှပတဲ့ပင်လယ်မှာပေါ့နော်ခူခိုလေစိတ်ကိုမဆောက်ရစခုရီမတ်ဆိုတာပြုတ်လို့ရပေါ့နော်နာဆိုတာစခုရီနာဆိုတာကမဆောက်ရတဘာဝအလားတရားတွေမဖြစ်စီနေပေါ့ပြောချင်တာဒီမှာဆိုရင်ဒန်ဆာနောနာကတဲ့ယထာထဲမှာစာဝကုဏဆိုမစုညာရ
စကားမပြောနဲ့စမ်းစစ်လို့ပြောချင်တာစုစာဝကုနာဆိုမစညံရဒီနာလေးပါမယ်ဒါမဲ့နာခဲရရှင်မဆိုင်ဘူးเนาะအဲ့ဒါဆိုရင်စမ်းစစ်ရနေရ ray bullet လေးနဲ့လောက်ပြမယ်နင်တို့တွေးဘူးမယ်ထင်တာဆိုရင်ကာမရရဆိုပြီးတော့တွေးဘူးမယ်ထင်တယ်เนาะတော်တော်များခူရုမကိုထိုမဲရုနာထိုမဲမတ်ဆိုတာရက်တိထိုမဲရုနာအဲ့လိုတွေဒီမှာဒီသင်္ကေတလေးပြလာတယ်ဒီမှာထိုမဲရုနာနာလေးကိုအနီလေးနဲ့စမ်းစစ်လောက်တာပြတယ်ဒီမှာထိုမဲရုနာဆိုမရရကာမရရအဲ့ဒါပြောချင်တာเนาะဒီမှာဆိုရင်အမိုက်မပြည့်ရအဲ့ဒါဆိုရင်ဂေါ်မီကိုစတေမတ်ဆိုတာပြည့်တီပေါ့เนาะစတေရုနာနာလေးပါအောင်မှာပေါ့เนาะစတေရုနာမပြည့်ရအမိုက်မပြည့်ရဆိုတဲ့အတိတ်ပဲလေဒီမှာဆိုရင်ဂေါ်မီကိုစတေရုနာအမိုက်မပြည့်ရအဲ့ဒါဆိုနောက်တစ်ခုလေးစမ်းစစ်ပြသမယ်เนาะဒီမှာပမခုရဂျပန်မှာပန်းချင်တယ်မလို့ပန်းခုလို့မရပန်းမခုရသူတို့ရေးရတယ်ဟာနာကိုထိုရုနာထိုရိမတ်ဆိုတာယူပြီလေเนาะဟိုထိုရုနာဆိုတာမယူရဆိုတဲ့အတိတ်ပဲလေးဖြစ်သွားမှာเนาะအဲ့ဒါဆိုရမယ်เนาะနောက်ဆုံးတစ်ခုလေးပြောပြမယ်စမ်းစစ်တော့ကန်တော်ကြီးတွေပါသွားမယ်ထင်တယ်မင်းတို့เนาะကန်တော်ကြီးတွေပါသွားတဲ့ခါကျရင်ဒီမှာရေမကူရပုံစံလေးပြလာတယ်ဒီမှာဆိုအိုယောဂီမတ်ဆိုတာရေကူးတွေဒီမှာအိုယောကူဆိုတာကဂျီရှော့ကေကနေမှနားလေးပါအိုယောကူနာဆိုရင်ရေမကူရဆိုတဲ့ကန်တန်တဲ့နေမြေလေးအင်းနာလီမှာသုံးတယ်เนาะနောက် N4 level ဒီမှာဆိုအများကြီးပဲလေเนาะသူနောက် grammar pattern တွေအများကြီးသင်မှုရှိတဲ့အဲ့ဒါလေးလည်းစောင့်ကြည့်ပေါ့เนาะစမ်းစစ်လို့ဘယ်လိုတွေသင်ပေးမယ်ဆိုတာဒီနေ့ကတော့စမ်းစစ်သင်ပေးတာကင်းရှိခေတားမြင်တာအမိတ်ပေးတာအရန်ပြင်းထန်ခီးပြီးရှိမလို့ရအဲ့ဒါအောင်မှ group 1 group 3 group 3မှာအကုန်လုံးနားလေးပေါင်းမယ်လွယ်လေးเนาะဒါပေမဲ့ G short ကိုကျွမ်းကျင်နေရဖို့ရည်ကြည့်တယ်เนาะအဲ့ဒါဆိုရင် G short ကိုရမယ်ဆိုရင်တော့နားလေးပေါင်းလိုက် easy ကိုဝင်เนาะကင်းရှိခေရမယ်ဒါပေမဲ့ဟိုနားခေရောရှိ EK ရောရှိနေနေမကြောက်ရအောင်เนาะတေချာကောင်းလေးရှင်းရှင်းလင်းလင်းနဲ့အလွယ်ကူဆုံးလေးမှတ်ထားမှာเนาะအဲ့ဒါဆိုစမ်းစစ်နောက်ဗီဒီယိုတွေမှာဘာတွေတင်ပေးမယ်ဆိုလဲစောင့်ကြည့်အောင်เนาะအားလုံးကျေးဇူးတင်ပါတယ်